ဆလတ်တဆက်ပေးမှာကတော့ငွေဆက်ကူဖြတ်သိမ်းမှုကိုအိန္ဒိယဝန်ကြီးချုပ်ကတော့ထုတ်ပြန်ပြောဆိုလိုက်တယ်ဆိုတဲ့အကြောင်းပါငွေဆက်ကူတွေရုတ်တရက်ဖြတ်သိမ်းလိုက်ပြီးနောက်မှာတော့ငွေကြေးလဲလဲတဲ့နေရာမှာအဆင်မပြေမှုတွေကြုံတွေ့နေရပါတယ်ဆိုပြီးပြစ်တင်ပြောဆိုနေတဲ့လူတွေကိုအိန္ဒိယဝန်ကြီးချုပ်နရန်ဒရာမိုဒီကနေထုတ်ပြန်ပြောဆိုခဲ့တာလည်းဖြစ်ပါတယ်ဒီမိုဟာဆိုရင်မိုဒီအနေနဲ့ဆိုရင်အိန္ဒိယကွန်ဂရက်ကိုအဓိကထားဝေဖန်ပြောဆိုလိုက်တာဖြစ်ပြီးတော့ရူပီး4000လဲလှယ်ဖို့တန်းစီစောင့်ဆိုင်နေတဲ့လူတွေထဲမှာအကြီးစားလိမ့်လည်မှုတွေပါဝင်နေတယ်ဆိုပြီးတော့လည်းသူ့အနေနဲ့ပြောထားပါသေးတယ်။ဟုတ်ပါတယ်။ဒီမှာဆိုရင်ဒီဘန်တွေမှာပေါ့နော်တန်းစီစောင့်ဆိုင်နေရတဲ့သူတွေနဲ့ပြည်သူတွေရင်ဆိုင်နေရတဲ့ပြဿနာတွေနဲ့ပတ်သက်ပြီးတော့ဒီပါနာဂျီမြို့မှာဝန်ကြီးချုပ်မိုဒီကနေပြီးတော့ဒါအခုလိုမျိုးပြောဆိုခဲ့တာလည်းပဲဖြစ်ပါတယ်။ဒီဇင်ဘာလ30ရက်နေ့အထိစိတ်ရှည်တီးခံပြီးစောင့်ပေးဖို့အတွက်ကိုနိုင်ငံသားတွေကိုဝန်ကြီးချုပ်ကနေပြီးတော့လည်းပဲတောင်းဆိုမှုတွေလည်းပဲပြုလုပ်ခဲ့ပါဗျ။ဒီငွေဆက်ကူဖြတ်သိမ်းမှုတွေကြောင့်နိုင်ငံတွင်းမှာနှစ်ပေါင်း80နီးပါးကြာလိမ်လည်မှုတွေပြုလုပ်နေသူတွေဒါအခက်တွေ့နေပြီးတော့သူ့အပေါ်ဝေဖန်ပြောဆိုတာတွေကိုရင်ဆိုင်ဖို့အတွက်လည်းပဲအသင့်ရှိပါတယ်ဆိုပြီးတော့အိန္ဒိယဝန်ကြီးချုပ်ဖြစ်တဲ့နရန်တာမိုဒီကနေပြီးတော့လည်းပဲပြောဆိုမှုတွေရှိခဲ့ပါတယ်ခင်ဗျာ။ဒီမှာဆိုရင်လည်းအခွန်တန်းရှောင်မှုတရားမဝင်ငွေသားကန်ဆောင်မှုတွေနဲ့အာဂတိလိုက်စားမှုတွေကိုကန်တွယ်ဖြည့်ရှင်းနိုင်မှုဆိုတဲ့ရည်ရွယ်ချက်နဲ့ပဲရူပီး900ရန်နဲ့1000လန်ငွေဆက်ကူတွေကိုအိန္ဒိယအစိုးရကနေပြီးခဲ့တဲ့သတင်းဘက်ကနေစတင်ဖြတ်သိမ်းလိုက်တာပါဒီလိုမျိုးပြုလုပ်တာကတော့အောက်ခြေလူဒန်းစားတွေအတွက်လည်းအကျိုးကျေးဇူးတွေရရှိနိုင်မယ်ဆိုပြီးဝန်ကြီးချုပ်အနေနဲ့ကတော့ပြောထားပါတယ်ဟုတ်ပါတယ်ဒီမှာဆိုရင်ဝန်ကြီးချုပ်ရဲ့ပြောဆိုမှုတွေရတယ်မှာဆိုရင်လည်းပဲဒီအိန္ဒိယပြည်သူတွေသူတို့တွေကဒီအချင်းပြတ်ခြားစားတာတွေနဲ့ပတ်သက်ပြီးတော့ဗောနော်တိုက်ဖြတ်ဖို့အတွက်ကိုပြီးခဲ့2014ခုနှစ်ကလေးကနေပြီးတော့ဆန္ဒမဲတွေပြီးခဲ့ပြီးဖြစ်တယ်ဆိုပြီးတော့လည်းပဲဝန်ကြီးချုပ်ကဆိုထားပါတယ်အခုလက်ရှိမှာဆိုလို့ရှိရင်အိန္ဒိယအစိုးရဟာဝင်ငွေကြေညာချက်အစီအစဉ်ကြောင့်ဗောနော်ငွေမဲဖြစ်နေတဲ့ရူဘီငွေဂရေပေါင်းဗောနော် 68,000 ရှိထားပြီးဖြစ်တယ်ဆိုပြီးတော့လည်းပဲဒါပြောဆိုမှုတွေရှိထားပါတယ်ခင်ဗျာဟုတ်ပါတယ်ဒါကတော့အိန္ဒိယနိုင်ငံမှာရုတ်တရက်ငွေကြေးလဲလှယ်ရမှာအဆင်ပြေမှုတွေကြုံတွေ့နေရတယ်ဆိုပြီးပြစ်တင်ပြောကြားမှုတွေကိုအိန္ဒိယဝန်ကြီးချုပ်ကနေပြန်လည်တုံ့ပြန်ထားတဲ့အကြောင်းအရာပဲဖြစ်ပါတယ်